ပြန်ပြင်းနေဘောလကဲမြို့နယ်မှာမဲဆွယ်အစည်းအရုံးရောက်ရှိနေတဲ့တမနာရုံးဝင်ကြီးဟာဦးစိုးသိန်းကအခုရပိုင်းအတွင်းဘောလကဲမြို့မှာရှိတဲ့ဘုံကြီးကျောင်းတွေကိုတွားရောက်ပြီးကျောင်းထိုင်ဆရာတော်တွေနဲ့တွေ့ဆုံခဲ့ပါတယ်စတေမာလာဆန်ပိုင်းမှာရောက်ရှိနေတဲ့ဦးစိုးသိန်းဟာအတော်အလာကန့်သတ်နေထိုင်ပြီးဘောလကဲမြို့အတွင်းမှာရှိတဲ့ဆောင်းလော်ရှိခွဲ့နန်းနောက်ဝမ်းရှဲမိုင်းထန်ရွာသ
ဒီလိုသားလှတော်မဲဆန္ဒနဲ့မှာအနိုင်ရရှိခဲ့တာဖြစ်ပြီးလာမယ့်ရွေးကောက်ပွဲမှာတော့ဘီခိုင်ဖြိုးပါတီကနေဘောလက်ခဲမြို့နယ်အတွက်ဝင်ပြိုင်မှာဖြစ်ပါတယ်။ဆောင်းလို့ရဘုန်းကြီးကျောင်းကိုကားတစီကျတဲ့90ကုန်ကြမဲ့ဆောက်လုပ်စဲဆွမ်းစားဆောင်တဲ့ခြေရွာအတွက်တရားလှူမယ်လို့ဥဆိုသိန်းကပြောခဲ့တယ်လို့ကျောင်းဆောင်ဆရာတော်ဦးထောင်ရကမိန်ပါတယ်။ကားတော့ဒီလူမျိုးဒီရလာတော့ပြော
5,000 ကျော်လာပဲအဲ့လိုတော့ဦးဇင်းပြောလာတယ်ဒီ3ခုလောက်ပဲ3ချက်လောက်ပဲပေါ့ကားတော့ရွေးကောက်ပွဲပြီးမှလို့ပြောတာပဲမင်းနိုင်မယ်သူတို့ပြောရွေးကောက်ပွဲပြီးမှပဲဒီပြောလူပြီးမှမပြအဲ့လိုလောက်တော့ပြောပါတယ်အခုလောလူရန်ပေးမယ်လို့ဦးစိုးသိန်းကခရီးပေးခဲ့ပြီးရွေးကောက်ပွဲမှာတကားတွေကိုမဲဆွဲပေးဖို့တိုက်တွန်းခဲ့တာတွေမရှိပါမဲ့ဦးစိုးသိန်းကိုနိုင်စီ channel လို့ဆရာတော်ကစက်မိတ်ပါတယ်ကိုယ့်ကိုယ်စိတ်ထဲမှာရှိတာကိုတိုးတာစိတ်ထဲမှာရှိရဆိုတာဦးစိုးသိန်းလက်ခဲ့ရတာဥသိန်းတော်ကတည်တော်ဒါဦးသိန်းတပါတယ်ပဲသူကရသည်ရှင်တော်ပါသူနိုင်ရှင်တော်ပါဒီလောက်ပဲသူတို့ရွာသားတွေကတော့ဒါသူတို့ပိုင်းလေပြီးခဲ့တဲ့ 2015ရွေးကောက်ပွဲမှာဦးစိုးသိန်းကစောင်းတော်ဘုန်းကြီးကျောင်းအတွက်ကားတစ်စီးလူရန်ခဲ့တယ်လို့ရွာသားတွေကပြောပါတယ်အဲ့ဒီနောက်ဦးစိုးသိန်းကရှိခွဲ့ကြေးရွာသာသနာပြုကျောင်းစေတီတေဖို့ ငွေလူမယ်လို့ဂရီပေးခဲ့တယ်လို့ចောင်းထိုင်ဆရာတော်ကမိန့်ပါတယ်။ဟိုစေတီတေဖို့ကိစ္စရှိတယ်လို့စေတီတော်တင်ပါဆိုတော့တခါကြီးတက်နိုင်တယ်လို့အဲ့လိုမျိုးပေါ့လူငွေတွေပါတယ်။အော်ထဲ့ပါဦးဆိုတော့သူကရပါတယ်တဲ့သူကစင်ပြေတယ်လို့ပေါ့သူလက်လှူပါမယ်တဲ့အကောလုံးထီးလိုပါသူကစပြီတော့ပေါ့လေဘီလက်မြေ8တို့ပါလို့လက်လှူမယ်တဲ့ ရွေးကောက်ပွဲအနိုင်မရခဲ့ရင်လေလှူဒန်းပေးမယ်လို့ဂရီပေးခဲ့ပြီးအရင်ကလည်းကြေးရွာမှာဦးစိုးသိန်းကလှူဒန်းမှုတွေပြုလုပ်တယ်လို့ဆရာတော်ကမိန့်ပါတယ်။2015ရွေးကောက်ပွဲမတိုင်ခင်ကလည်းပြည်နယ်လုံးကျွတ်စုပေါင်းတကွန်တိုင်းကေထိုးဘူးပွဲတော်အတွက်လည်းကြက်သိန်း450ထောက်ပံ့ပေးခဲ့ပူတာပါ။ဟိုစကယ်လို့ရွာသူရွာသားစီတီတိဆောက်ခဲ့လို့ရှိရင်ဒါအတိတ်မှာ တိုင်းတရာနဲ့ဒီလမယ့်အင်း90လက်ပံ့ပို့ပြီးတော့ဝိုင်းဝန်းကိုညီထည့်ပေးပါမယ်ပြုပြီးအကောင့်ထည့်ဖို့ပြကြဆိုလို့လိုတယ်ပြုတယ်အဲ့ဒါဆောင်ရွက်ပေးမယ်ဆိုတော့အဲ့လိုဘုံကြီးနဲ့ပြောနေဒါမဲ့အဲ့ကတိအတိုင်းနဲ့သူရမယ်ပြုမယ်ဆိုဘာမှပြောတဲ့ပေါ့အဲ့ဒီနောက်ဝန်ရှယ်ကြေးရွာဘုံကြီးကျောင်းမှာလိုအပ်နေတာတွေကိုမင်းကြဖို့ရှောက်ထားတယ်လို့ကျောင်းထိုင်ဆရာတော်ဘတ
ยีชูกะยีชูกะกูติซับโพชิเรโลเอ่อละตะกายีกุญญีไหนตะกะกุญญีไปบาโลเอโลပြောกะเลยเสียรอซันดาชิดาผิดละบาเลยเมเอโลลาไปชอบตัวโลมูยีเบกันซวนเจเยมาดาตัวดาลงมือซอลงมือเอโลลูมือซอลูมือเอโลตัวกะติดามาเปียว တာပြင်းနတ်နောက်မိုင်းထန်းရဲ့ရွာသိမ်းမြို့မှာရှိတဲ့နောင်ဆိုင်ဖုန်းကြီးကျောင်းတွေကိုလည်းဥဆိုးသိမ်းရောက်ရှိခဲ့ပြီးလွဲတာတွေမိန်ကြားဖို့လျှောက်ထားခဲ့ပေမဲ့မိန်ကြားတာမရှိခဲ့ဘူးလို့အဲ့ဒီကျောင်းတိုက်တွေရဲ့ဆရာတော်တွေကမိန်ပါတယ်။မဲဆွယ်ကာလာအတွင်းမှာဥဆိုးသိမ်းကပြီးခိုင်ပြုပါတည်ရဲ့မဲဆွယ်စီယုံကြီးမှာလိုက်ပါတာမျိုးမရှိပဲဘာသာရေးခေါင်းဆောင်တွေနဲ့က
ဒီဘုဒ္ဓဘာသာဆိုတော့သူကဘုဒ္ဓဘာသာကိုအထွတ်ထိပ်ထားတဲ့အတွက်မို့လို့သူကဘုနဲ့ကလည်းဘုဒ္ဓဘာသာဖြစ်တဲ့အတွက်သူရောက်တဲ့နေရာမှာ
Pungjong Shi, Pungjong Tiaro Piaru, Utik Bakan, Dadu at Litau. Tiaro Piaru got to Tonsu Lai Mot, the Gai, Luniali, Chukjong Balum, and Bloom, as a Musuino. The Mafia, Lubin, and Dinda, Chingala, Suino, Vido Ludama, Mepia, and Daludo Pioca. Amyodan Democracy, a Pueto, NLD Bandile, Yukaway, Mesue, Gala, Madami, Wanshe, Jira, Pony Jane, Yukaway, Mesue, Gala, Dream, Sanglo, Jira, Pony Jango, Yashi, Kerry, Lucia, Riga, Mimare. Homo di Mawaza and Nenezim is the Garamari in it. Pure people who are in Rama, Pure Hulu. Ah, hello. Hello, Pure Light Hour. One share pony jang, Yakerane, but the bee, and the paddy, Walla came, you got with Jaime. The dog was a little long, Tommy Moga, Kulu, the body. ผมเนี่ยได้แบบนั้นมาเนี่ยดูว่าไอ้ตัวเปียวน่ะหมดจะมาดูพงไอ้จังจะมาหมดจะมาดูกองลงพงจังนี่กองลงพอตัวติงงั้นไก่เนี่ยวุฒิไก่เนี่ยตัวจัดอ่ะเอาจะมาดูเลยไอ้ตัวได้เปียวมันเปียวเปล่าเอรีน่าเมสเซ่กาลาดวงจังไทยเซียนอริโกวันยังพุ่มอยู่เกเรลูบอลเกมิวเอเนรีปันดีอุกตาอุซายจิกันเปียวไปเนี่ยบ้าบอลนะจะตัวละลาวะจะมาเมสเซียงบาสเซียงนะเนี่ยบ้าบอลทุนนั้นได้บอลโอ้บิ๊กยังเกี่ยงอันนั้นเกี่ยงบอลสาวๆไปบ
ီကျော်ဦးဘော့စ်ကိုကဒီမော့ဆိုမြို့မှာရှိတဲ့ဒေရွာ35ရွာအတွက်ဖုန်ကြီးကျောင်းခရစ်ယာန်ဘုရားကျောင်းနဲ့ဒေသဖွံ့ဖြိုးရေးလုပ်ငန်းတွေအတွက်ငွေကျပ်သိန်း1200ကျော်ထောက်ပံ့ခဲ့တယ်လို့ပြည်နယ်အစိုးရအဖွဲ့ကသတင်းထုတ်ပြန်ထားပါတယ်ပြည်နယ်စီပင်သာယာရေးဝန်ကြီးကလည်းအောက်တိုဘာလ26ရက်နေ့မှာပဲဘောလခဲမြို့နယ်အတွင်းကျေးရွာဖုန်ကြီးကျောင်းတွေအသစ်တိစောက်ဖို့နဲ့ဘောလုံးကွင်းဖောက်လုပ်ဖို့ကြက်သိန်း80ကျော်ထောက်ပံ့ခဲ့တယ်လို့ပြည်နယ်အစိုးရအဖွဲ့ကသတင်းထုတ်ပြန်ထားပါတယ်ရှင်